ဘာကြောင့် listening ကရိုင်းခင့်နေရတာလဲ listening ခင့်နေရတဲ့အဓိကအကြောင်းရင်းကဘာတွေဖြစ်မလဲကိုယ့်ရဲ့ listening စွမ်းရည်မြင့်တင်နိုင်မယ့်နည်းလမ်းလေးတွေကိုဖြည်းဖြည်းချင်းရှင်းပြသွားပါမယ်အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာ listening ခင့်နေရတဲ့အဓိကအကြောင်းရင်းနဲ့ listening ကိုအခုမှစပြီးလေ့လာမယ့်သူအတွက်မဖြစ်မနေသိထားတဲ့အဓိကအခြေခံကျဆုံးအချက်၅ချက်ကိုမျှဝေသွားပါမယ်ဒီအချက်၅ချက်ကိုတေချာလိုက်နာပြီးလက်တွေ့အသုံးချနိုင်မယ်ဆိုရင်အချိန်တူတွင်ကိုယ့်ရဲ့ listening စွမ်းရည်မြင့်တက်လာပါလိမ့်မယ်ဘာတွေဖြစ်မလဲကြည့်လိုက်ရအောင်Number 1 silent letters ဥပမာကြည့်အောင် K ဆိုရင် no knee knit knuckle P ဆိုရင် psychology pneumonia psephology ဒီစကားလုံးရဲ့အစကိုကြည့်ပါအစက P ဒါမဲ့ P က silent letter ဖြစ်တယ်အတန်မလာဘူးအလေက PH ကိုကြည့်ပါ PH က F အတန်ထွက်ပေးရတယ်အဲကြောင့် P နဲ့ PH ကအတန်တစ်မျိုးပြောင်းတော့တယ် P ကအတန်မလာဘူး PH က F တန်ထွက်တဲ့အတွက် psephology FO တန်ထွက် FO psephology W right rep wrinkle wreath wrist L should could would S isle island T listen castle soften often D board student diamond H medium neither lover စသဖြင့်စကားလုံးထဲကအတန်မပါတဲ့အခရာတွေသုံးလာတဲ့အခါကိုကဘယ်စကားလုံးရဲ့အတန်ထွက်လဲခွဲခြားဖို့ခက်ခဲနေတတ်တယ် risk လား wrist လားတလုံးချင်းလစ်လာရင်လွယ်ကူပေမဲ့ဝကြလိုက်စကားဆူလိုက်ပြောလာတဲ့အခါတော်လေးကောင်းကြိုက်သွားတယ်ဥပမာ H ကိုကြည့်မယ် I saw on a paparazzi pic with Paris Hilton and then after a few years she moved away never saw her again She is always right there when I need her. No, T ကိုပြန်ကြည့်မယ် If you identify, you at the right. To identify. So we were able to identify. Once you start to identify the problem. Pretty hard to identify. T ကအမေရိကန်မှာအတန်မပါပေမဲ့ British မှာတော့ပါတယ် Identify with what? To identify them. It's time to identify your key messages. They identify specifically. to identify စကားပြောရင်တလုံးချင်းအတန်ထွင်းနဲ့မပြောပဲစကားလုံးတစ်လုံးနဲ့တစ်လုံးအတန်ဆက်ပြီးပြောလို့ရှိတယ်စကားလုံးအတန်ဆက်တဲ့အခါအရှိကစကားလုံးရဲ့နှုတ်ဆုံးအခရာနဲ့အနှုတ်စကားလုံးရဲ့အစအခရာကိုကြည့်ပေးရတယ်နံပါတ်2 consonant to consonant B နဲ့ B အတန်ဆက်တဲ့အခါမျိုးမှာပေါ့နော် B နှလုံးအတန်ဆက်တဲ့အခါအခရာတူရင်တဒန်ထွေပေးရမယ်ဥပမာ what time is it what time is it what ရဲ့နောက်ဆုံးအခရာက T ပြီးတော့ time ရဲ့အစအခရာလည်း T ဖြစ်တဲ့အတွက်အတန်ထွေရင်တဒန်ထွေပေးရမယ် what time လို့မသုံးပဲwhat time is it လို့သုံးပေးရတယ် where is my phone S က Z တန်ထွေတယ် B အခရာအလုံးစတဲ့အခါအခရာမတူရင်တစ်ချိန်ထဲမှာအတန်ထွေပေးရမယ် where is my S နဲ့ M my where is my ကို S က Z တန်ထွေတဲ့အတွက် where is my phone အဲ့ဒီပုံစံနဲ့တန်ဆက်ပေးရမယ်နံပါတ်3 consonant to vowels B နဲ့တရအတန်ဆက်တဲ့အခါဘယ်လိုတန်ထွေတယ်လဲကြည့်အောင် consonant to vowel အတန်ဆက်တာကအရှိကစကားလုံးရဲ့နောက်ဆုံးအခရာက B ဖြစ်ပြီးဒုတိယစကားလုံးရဲ့အစကတရဖြစ်ရင်ဒီနှလုံးကိုတန်ထွေပေးရမယ်ဥပမာ what time is it how's it going native လို့မေးချင် what time is it လို့မသုံးပဲ what time is it how's it going အဲ့ဒီပုံစံနဲ့ပြောပြရမယ်just in time ကိုအတန်ဆက်ပြီးပြောမယ်ဆိုရင် just in လို့တန်ထွက်တယ် JUSTINTIME ကို just in time လို့မယ် just in time among us between us most of us some of us watch out look at work over cover up goes out move on move out wake up စတဲ့စကားလုံးအတန်ထွေတွေက consonant to vowel ဆက်တဲ့အတန်ထွေတွေဖြစ်တယ်ဒီအတန်ဆက်နည်းလေးတွေကိုနားလည်ပြီးဆိုရင်ဒီစကားလုံးပဲလာခုဘာသာအတန်ထွေနိုင်မယ်လေ့လာနိုင်မယ် number 4 vowels to vowels တရနဲ့တရတန်စစ်တဲ့အခါအာယုံဆက်ရမှာကတရတွေရဲ့တလုံးချင်းတန်ထွက်ကူကောင်းတဲ့ရှင်းရှင်းလင်းလင်းခွဲခြားဖို့လိုပါမယ်မှတ်ထားရမှာက vowels နဲ့ vowels တန်စစ်တဲ့အခါပထမစကားလုံးရဲ့နောက်ဆုံးအခရာက B ဖြစ်ရင်တောင်အတိုင်ကိုလိုက်ပေးရမယ် B အတိုင်နဲ့ဆုံးသလား my my လို့အတိုင်က mi ဒါပေမဲ့အခရာက m way my s k way sky my တို့က I တန်နဲ့ဆုံးတယ် way နဲ့ဆုံးပေမဲ့အတိုင်ကတရနှလုံးဖြစ်တဲ့ r နဲ့ a ပေါင်းထားတဲ့ diphthong I တန်ထွက်ဖြစ်တယ် I sky စသဖြင့်အတန်လိုက်ပေးရမယ် number 5 stop T ကပုံမှန် T နဲ့ flap T D clarity
နဲ့ contraction မှာနာစသဖြင့်သုံးတာများတဲ့ T ကို listening လေ့ကျင့်တဲ့အခါ silent letter တွေကိုမေ့ထားလို့မရဘူးပြီးတော့ vowel နှလုံးကြားက T ဆိုရင် d အတန်ထွက်သုံးပေးရမယ်ဥပမာ a lot how the ဒါပေမဲ့ရိုးရိုးကြားနေဆိုရင် a lot of how to လို့သုံးတယ်ဒါပေမဲ့အမေရိကန်မှာ T က vowel နဲ့ vowel ကြားက T ဖြစ်တယ်ပြီးတော့ a lot of ကိုကြည့်လိုက် O နဲ့ O ကြားက T ဖြစ်တဲ့အတွက် d တန်ထွက်ပေးရတာဖြစ်တယ်အဲကြောင့် a lot how the စသဖြင့်သုံးပေးရတယ်A lot of girls wouldn't even notice, but I'm not a lot of girls. ဝကြတစ်ခုမှာ silent letter တွေကိုဘလို့အလုပ်လုပ်တယ်လဲဆိုရင်ဥပမာ stuck like this လို့သုံးပဲ stuck like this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  right now identify counter tell them စသဖြင့်သုံးလို့ရှိတယ် eaten written remittance maintenance mountain စတဲ့တန်ထွေတွေက clarity တန်ထွေတွေဖြစ်တယ်အရင်ဗီဒီယိုတွေမှာ flap t နဲ့ clarity တွေကိုအသေးစိတ်ရှင်းပြထားပါတယ် listening လေ့လာတော့မယ်ဆိုရင်မှတ်ထားဖို့က native တွေကစကားပြောရင်ဒီလုံးချင်းတန်နဲ့မလာဘူးဝကြလိုက်လာတယ်အရှိကအချက်တွေကိုဝကြဖွင့်ရင်ဘလို့သုံးကြတယ်လဲဘလို့သုံးနှုန်းတန်ထွေတွေနဲ့ပြောကြတယ်လဲလေ့ကျင့်ခန်းတွေဆက်ပြီးလေ့လာကြအောင် I've got the watch I've got a watch I've got a watch I have got a watch I've got a watch ငါမှလက်ပတ်နိုင်တလုံးရှိတယ် I've got a watch I've got the answer I've got the answer I've got the answer she has got $200 she's got $200 she's got $200 တခုခုခံစားရပျော်ရွှင်မှုပဲဖြစ်ဖြစ်နာကျင်မှုတွေတခုခုခံစားရဆိုတာမျိုးကိုဖော်ပြလိုတဲ့အခါမျိုးမှာ have ကိုလည်းအသုံးပြုနိုင်တယ် I have pleasure to welcome you I have pleasure to welcome you I have no doubt that you are right I have no doubt that you're right မင်းမှန်တယ်ဆိုတာငါတန်တရားမရှိဘူးပေါ့နော် I have no doubt that you're right I have an idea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  ငါမှကြံတစ်ခုရှိတယ်လို့ပြောချင် I have an idea လို့ပြောပေးရမယ် Mom has a headache Mom has a headache ဆိုတာကတလုံးချင်းဘာသာပြန်ရင်မောင်မှာကောင်းခတ်ချင်းရှိတယ်လို့တွေးပေးရတယ်။ဒါကြောင့်တလုံးချင်းမပြန်မနဲ့ဝကြလိုက်ပြန်မယ်ဆိုရင် has ကပိုင်ဆိုင်တာရှိတာကိုပြောလို့တာမဟုတ်ပဲခံစားတာကိုပြောတာ။မောင်ကကောင်းကင်ဝေဒနာကိုခံစားတာဆိုကိုပြောချင်တဲ့အခါမောင် has a headache headache ကောင်းကင်ဝေဒနာကိုပြောတာ။ညီ has got appendicitisညီ has got appendicitis ဥတက်ရောင်ယောဂခံစားနေတာ appendicitis ဆိုတာကဥတက်ရောင်ယောဂ I have the impression that she's not pleased impression that she is not pleased I have the impression that she's not pleased she had the impression that she has seen him before she had the impression that she has seen him before I have no objection to your proposal I have no objection to your proposal ဆိုတာကအကြံပြုချက် propose က verb အနေနဲ့သုံးလိုက်ရင်အကြံပေးတာအဆိုပြုတာကိုပြောချင်တာတကယ်လို့propose to somebody ကိုပြောလိုက်မယ်ဆိုရင်လက်ထပ်ခွင့်တောင်းတာမျိုးမှာ propose ကိုလည်းသုံးနိုင်တယ်အဲ့ဒါက propose to somebody